ာပါဒီနေ့မှလည်းအားလုံးနဲ့ပြန်တွေ့ရတာအလုံးဝမ်းသာတာဖြစ်ပါတယ်ဒီနေ့เนาะ Ipo Devotional ကနေပါဝင်တဲ့ညီကိုမောင်မတွေเนาะတကယ်ပဲဝမ်းသာတာဖြစ်ပါတယ်အဘိဗျာစီเนาะဒီနေ့ဒီ Devotional နားထောင်ရခွန်အားရတယ်ဆိုရင်ကိုယ်ငယ်ချင်းမိတ်ဆွေလည်းပြန်မြ Sharing လုပ်ပါเนาะအားလုံးကိုပြောပြချင်တာဖြစ်ပါတယ်ဒီနေ့မှကျွန်မဘာအကြောင်းနဲ့ပတ်သက်ပြီးကျွန်မဝင်ငါချင်တယ်ဆိုရင်ယနေ့ယုံကြည်ခြင်းရှိရင်နီလန်ရှိတယ်ဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်မဝင်ငါချင်တာဖြစ်ပါတယ် Hallelujah အာမင်ယုံကြည်ခြင်းကြမ်းချက်တွေတော့အများကြီးရှိပါတယ်ဒါပေမဲ့ဒီနေ့မှာတော့ကျွန်မယုံကြည်ခြင်းနဲ့ပတ်သက်ပြီးမှเนาะတကယ်ပဲပြဿနာတစ်ခုကိုဖြေရှင်းသွားတဲ့เนาะဒီတငယ်ချင်းမိတ်ဆွေတွေအကြောင်းကိုကျွန်မဝင်ငါသွားချင်တာဖြစ်ပါတယ်မာကုအခန်းကြီး1ကိုကျွန်မအတူတူကဖတ်စေချင်တာဖြစ်တယ်မာကုအခန်းကြီး1เนาะအငယ်ကျွန်မတို့3ကနေ5ကိုကျွန်မဖတ်စေချင်တာဖြစ်ပါတယ်ဒီနေရာမှာပါရေးထားတယ်ဆိုတော့ထိုအခါလက်ချေတေတော်သူတယောက်ကိုလူ4ယောက်တို့ဒီထမ်း၍အထံတော်တို့ဆောင်ခဲ့ကြ၏လူစုဝေးလက်ရှိတော်ကြောင့်ကိုရောယင်းတို့မချင်းကပ်နိုင်တဖြစ်ကိုရောရှိရာအရက်မှာအမိုးကိုဖောက်ထွင်းပြီးမှလူနာနှင့်တကွအဲ့ရာကတင်ကိုရှော့ချကြ၏ယေရှုသည်ထိုသူတို့၏ယုံကြည်ခြင်းကိုမြင်လင်လက်ချေတေတော်သူအားငါသားသိမ်းအပြစ်ကိုလွတ်ပြီဟုမိန်တော်မူฮาเลลูยาอาเมนဒီနှုတ်ကပတ်တော်လေးကိုကျမတို့ကနော်ကျမတို့မတဲ့အခန်းကြီးကိုလုကာအခန်းကြီး9မှာလဲကျမတို့ပြန်ပြီးမှတွေးလို့ရတာဖြစ်ပါတယ်เนาะဆိုတော့ဒီចန်းစာကိုကျမတို့နော်ဒီသမတိចန်းစာအဲ့3ခန်းမှာကျမတို့ဒီအဖြစ်ပြက်လေးကိုကျမတို့မြင်တွေးရတာဖြစ်တယ်ဗောနော်အဲ့ဆိုဒီចန်းစာမှာအရင်ထူးဆန်းတဲ့အရာကဘာလဲဆိုရင်ဒီတငယ်ချင်း၄ယောက်ရဲ့နာမည်ကိုဖော်ပြထားခြင်းမရှိဘူးလက်ချေတေးရဲ့လူတွေရဲ့နော်နာမည်ကိုလည်းဖော်ပြထားခြင်းလည်းမရှိဘူးဒါပေမဲ့ဒီအဖြစ်ပြက်လေးကဒီကျမ်းစာမှာရှိနေတဲ့အရာကကျမတို့အတွက်သင်ခန်းစာဖြစ်ပါတယ်ဒီနေရာမှာကျမဘာတွေ့ရလဲဆိုရင်ထိုအခါတဲ့နော်လက်ချေတေတော့သူတယောက်ကိုလူ၄ယောက်တို့ဒီထမ်း၍အထံတော်တို့ဆောင်ခဲ့ဒီနေရာမှာဘာတွေ့ဆိုလူ၄ယောက်တငယ်ချင်း၄ယောက်ပေါ့နော်တငယ်ချင်း၄ယောက်ကသူတို့ရဲ့တငယ်ချင်းတယောက်လက်ချေတေရဲ့တငယ်ချင်းကိုဘာလို့လဲဆိုရင်ယေရှုရှိတဲ့နေရာကိုသူတို့ကနော်လက်ချေသေးတငယ်ချင်း၄ယောက်ကိုသူကလူ၄ယောက်ကလက်ချေသေးတဲ့တငယ်ချင်း၁ယောက်ကိုသူတို့ကထမ်းပြီးမှယေရှုရှိတဲ့အရက်ကိုခေါ်လာတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်။မိတ်ဆွေဒီနေရာမှာကျွန်မစဉ်းစားမိတဲ့အရာကဒီတငယ်ချင်း၄ယောက်နဲ့ဒီလက်ချေသေးတဲ့လူ၁ယောက်နဲ့ဆိုစုပေါင်း၅ယောက်ပေါ့။ဒီတငယ်ချင်း၅ယောက်ကပြောမယ်ဆိုရင်အင်မတန်မှစီးလုံးတဲ့တငယ်ချင်းတွေဖြစ်နိုင်တယ်။နော်ပြောမယ်ဆို၁ယောက်နဲ့၁ယောက်အင်မတန်မှနားလေပေးတဲ့တငယ်ချင်းလည်းဖြစ်နိုင်တယ်။ဟုတ်လား၁ယောက်နဲ့၁ယောက်လည်းအတွင်းတိအစင်းတိပေါ့နော်တကယ်ပဲဟို best friend နေဆိုရင်လည်းမမာဘူးဖြစ်တယ်ဒီနေရာမှာကျမပြောပြချင်တယ်မိတ်ဆွေဒီတငယ်ချင်း၄ယောက်ကဲ့သို့သောတငယ်ချင်းမျိုးကျမတို့ဘဝမှာရှိပြီလား hallelujah အာမင်တခါကကျမတို့ကကောင်းတဲ့တငယ်ချင်းကိုကျမတို့ကလိုချင်ကြတယ်ဒီကနေ့ကျမအားပေးချင်တယ်ကောင်းတဲ့တငယ်ချင်းတင်လိုချင်တယ်ဆိုတင်ကိုယ်တိုင်ကောင်းတဲ့တငယ်ချင်းမိတ်ဆွေဖြစ်ဖို့ရန်အတွက်လည်းအရေးကြီးတယ် hallelujah အာမင်ကျမယုံကြည်လက်ချေသေးတဲ့တငယ်ချင်းဟာအဲ့ဒီသူ့ရဲ့တငယ်ချင်း၄ယောက်ပေါ်မှာအရန်ကောင်းခဲ့လို့နေမှာပေါ့အရန်ကိုနော်ဟိုဘယ်လိုမျိုးပါနားလေပေးတယ်နော်သူတို့ကောင်းတဲ့အခါတော့ကနော်တကယ်ကောင်းတဲ့မိတ်ဆွေလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါကြောင့်မလို့ယင်းနဲ့အဲ့ဒီနော်တငယ်ချင်း၄ယောက်ကဒီလက်ချေသေးတဲ့လူတစ်ယောက်အတွက်တကယ်ပဲဝန်ဒါရှိနေတယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်မိတ်ဆွေကျမဒီမှာရှင်ညီကိုမောင်မအားပေးချင်ကျွန်တော်တို့ဘဝမှာလေလူဆိုတာတယောက်တည်းနေလို့ရတဲ့အရာမဟုတ်ပါဘူးလူဆိုတာကကျွန်တော်အခြားတော့လူအတိုင်းအဝိုင်းနေနေကျွန်တော်တို့နေရတဲ့လူဖြစ်ပါတယ်ဒါကြောင့်မို့ကျမတို့ဘာလို့ရမလဲမိတ်ဆွေကောင်ကျမတို့ဘဝမှာရှိဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်မိတ်ဆွေကောင်ကျမတို့လိုချင်နေဆိုကိုကိုတိုင်းသူတို့ဘာအတွက်မိတ်ဆွေကောင်ဖြစ်ပါစေအမေအဖို့ခပေးဖို့ရန်အတွက်လိုအပ်တယ်တင်ပေးဖို့ရန်အတွက်လိုအပ်တယ် sharing လုပ်ပေးဖို့ရန်အတွက်လိုအပ်တယ်အာမင်ယနေ့ကျမတို့တငယ်ချင်းမိတ်ဆွေတွေဆုတောင်းပေးဖို့လိုအပ်တယ်တငယ်ချင်းမိတ်ဆွေတွေကောင်းတဲ့အရာကိုအမြဲတမ်းယနေ့တသက်ခံဝင်ရတဲ့အရာလုပ်ဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်ကျမနော်ဒီတခြားတော့ devotion တွေမှာလည်းကျမပြောပြသွားတဲ့မိတ်ဆွေရှိပါတယ်မိတ်ဆွေ၄မျိုးနဲ့ပတ်သက်ပြီးကျမတရားဟောထားတဲ့အရာလည်းရှိပါတယ်နော်တင်စိတ်ဝင်စားဆိုပြန်သနာထောင်လို့ရတယ်ဗောနော်မိတ်ဆွေ၄မျိုးရှိတယ်ဘဝမှာဘယ်လိုမျိုးတငယ်ချင်းမိတ်ဆွေတွေလဲပထမတငယ်ချင်းမိတ်ဆွေတွေကဗာလဲဒီနေ့အပေါင်းလက္ခဏာဆောင်တဲ့မိတ်ဆွေတွေဖြစ်ပါတယ်အပေါင်းလက္ခဏာဆိုရင်ဘာဖြစ်လဲကို့ဘုမကောင်းတယ်ကိုယင်ဖွင့်တဲ့အရာကိုသူနားထောင်ပေးတယ်ဟုတ်လားကို့အစ်မပြေတဲ့အခါလေးသူကတတ်နိုင်တဲ့လောက်ကူညီပေးတယ်ဖေးမပေးတယ်အဲ့ဒါကအပေါင်းလက္ခဏာဆောင်တဲ့မိတ်ဆွေတွေဖြစ်ပါတယ်ဒီနေ့အားလုံးမှာကျွန်တော်အပေါင်းလက္ခဏာဆောင်တဲ့မိတ်ဆွေတွေရှိကြမှာပါဟုတ်လားမျိုးရှိကြမှာပါအဲ့ဆိုနောက်တစ်ခုတကယ်ချင်ပါဆိုအနှုတ်လက္ခဏာဆောင်တဲ့မိတ်ဆွေတွေဖြစ်ပါတယ်အနှုတ်လက္ခဏာဆောင်တဲ့မိတ်ဆွေကတော့ဘာဖြစ်လဲဒီနေ့ကျွန်တော်တို့ဘဝထဲမှာရှိတဲ့အရာပင်တွေနှုတ်သွားတဲ့လူတွေဖြစ်တယ်နော်ပြောမယ်ဆိုရင်တော့ဟုတ်လားဟိုตาပေါင်းညာစားတွေပေါ့လေနော်နော်ကျမတို့ကိုကောင်းတဲ့အခါမှာပတ်စံရှိတဲ့အခါမှာနော်အဆင်ပြေတဲ့အခါမှာကိုယ်နဲ့ပေါင်းတယ်ကိုယ်အဆင်မပြေတော့ခက်ခဲကြုံပြီဆိုရင်မတိတလို့လို့နော်မကြားတလို့လို့နော်ဟိုစိတ်မဝင်စားတလို့လို့မအားတလို့လို့နဲ့နော်ကျမတို့ခေါင်းရှောင်တဲ့တငယ်ချင်းရှိလားမသိဘူးနော်ဒီထဲမှာ
เนาะရှိရဆိုကွန်မန့်မှာရေးလိုက်เนาะရှိရင်ရှိတယ်မရှိမရှိဘူးပေါ့เนาะအဲ့ဒါအနုလက္ခဏာဆောင်တဲ့တငယ်ချင်းတွေကျွန်တော်ဘဝမှာရှိမှာပါအချို့အနုလက္ခဏာဆောင်တဲ့တငယ်ချင်းတွေကလေတင်းတခုခုပြောလိုက်ပြီဆိုရင်လေ तू อ่ะလေဘာပြောလဲမဖြစ်နိုင်ပါဘူးနင်လုံနိုင်မယ်မထင်ဘူးเนาะနင်အလကားနေနဲ့ငွေကုန်လိမ့်မယ်เนาะဟာမလုံနဲ့မလုံနဲ့ဟလာတင်းကိုတင်းတစုံတခု idea ရလို့ပြောလိုက်တော့ तू อ่ะအနုလက္ခဏာပဲ तू ပြောပြတယ်အဲ့လိုဆိုရင်တင်းကသူနဲ့ဘာဖြစ်လဲရေရှည်တွားလို့မရတော့ဘူးဟုတ်လားအကြောင်းအပေးချင်တယ်တင်းဘဝမှာအပေါင်းလက္ခဏာဆောင်တဲ့မိတ်ဆွေရှိလားအနုလက္ခဏာဆောင်တဲ့မိတ်ဆွေရှိလားပြန်ပြီးစဉ်းစားပါနောက်ထပ်တစ်မျိုးကဘယ်လိုမျိုးလဲဆိုရင်ဒီနေ့ကျမတို့เนาะအမြောက်လက္ခဏာဆောင်တဲ့မိတ်ဆွေတွေဖြစ်ပါတယ်အမြောက်လက္ခဏာဆောင်တဲ့မိတ်ဆွေတွေဆိုတော့မိတ်ဆွေလက်မလွတ်တမ်းဒီနေ့တင်းဟာတို့အမိရအမြဲတမ်းဒီနေ့ဖတ်တွေ့ဖို့လိုအပ်တာဖြစ်ပါတယ်အမြောက်လက္ခဏာဆောင်တဲ့မိတ်ဆွေဆိုတာဘယ်လိုမျိုးလဲအမြောက်လက္ခဏာဆောင်တဲ့မိတ်ဆွေတွေကကျမတို့အတွက်အမြဲတမ်းဖြစ်လဲအမြင့်ကိုရောက်ဖွယ်နေဒီနေ့တို့တွေဟာမြောက်ပေးတဲ့သူဖြစ်ပါတယ်ကျွန်တော်တင်ချာတက်တယ်လို့ဆိုသိတယ်ဟလား3နဲ့3ပေါင်းရင်ဘယ်လောက်လဲ6ဖြစ်တယ်ဟလား3နဲ့3မြောက်ရင်ဘယ်လောက်လဲ6ဖြစ်တယ်ဟလားအမေဆိုစတိုးကိန်းတိုးပွားတဲ့သူဟလားအမြောက်လက္ခဏာဆောင်တဲ့မိတ်ဆွေတွေဟာတင့်ပေါ်မှာယုံကြည်ပေးတယ်တင့်ကိုလှုပ်ခွင့်ပေးတယ်ဒီနေ့တင့်ကိုတာဝန်ပေးတယ်ဟလားတင့်ကိုလည်းပို့ကောင်းလာဖွင့်တယ်အမြဲတမ်းတင့်ကို challenge လုပ်ပေးတယ်ဒီနေ့တင့်ကိုအမြင့်ရောက်လာဖွင့်တယ်ဒီနေ့ तू ဟာတင့်ပေါ်မှာအာယုံစိုက်ပေးတယ်ဆွဲခေါ်ပေးတယ်ဖိမပေးပြောမဆိုကျွန်တော်တို့ရဲ့ဘဝရဲ့ coach လို့လည်းပြောလို့ရတယ်ဟလားအဲ့လိုမျိုးမိတ်ဆွေတွေတင်ရှိတယ်ဆိုအဲ့လိုမျိုးမိတ်ဆွေတွေတင်အတွင်းစီးထဲမှာထည့်ပါအတွင်းစီးမှာထားပါ hallelujah အမေအမြောက်လက္ခဏာဆောင်တဲ့မိတ်ဆွေတွေကိုကျမတို့ကအမြဲတမ်းသူတို့နဲ့နော်သွာလာဖို့လိုတယ်သူတို့နဲ့အမြဲတမ်းကွာတည်ရင်တည်နေဖို့လိုတယ်သူတို့စီရနေပါဖြစ်လဲကျမတို့အမြဲတမ်းတည်ယူနေဖို့လိုအပ်တယ် hallelujah အမေဒါကြောင့်မိတ်ဆွေတင်တရတာထဲမှာဒီနေ့အမြောက်လက္ခဏာဆောင်တဲ့မိတ်ဆွေတွေရှိလားအမြောက်လက္ခဏာဆောင်တဲ့ coach တွေဟုတ်လားကိုယ် lead လုပ်ပေးမဲ့သူတွေဟုတ်လားတင်ရဲ့ mentor တွေရှိပြီလားပြန်ပြီးမှစဉ်းစားဆင်ခြင်ကြည့်ပါအမေအမြောက်လက္ခဏာဆောင်တဲ့မိတ်ဆွေတင်ပေါ်မှာရှိတယ်ဆိုရင်တော့အဲ့လူတွေကိုကျွန်မအပေးချင်တယ်ဂုံပြုပါမုတ်တီဝဲကျွေးပါဟုတ်လားပြီးရင်သူတို့နဲ့ပတ်သက်ပြီးအမြဲတမ်းเนาะအချိန်ပေးပါသူတို့ကတင်ပေါ်အတွက်နောက်တစ်ဆင့်ကိုရောက်စီပဲမိတ်ဆွေမျိုးဖြစ်ပါတယ်အာမင်နောက်ဆုံးမိတ်ဆွေကဘယ်လိုမျိုးလဲအစာလက္ခဏာဆန်တဲ့မိတ်ဆွေတွေဖြစ်တယ်အဲ့ဒီလူမျိုးလူတွေဆိုတော့ဝေးဝေးရှောင်ပဲရှောင်ရှောင်ဝေးပဲเนาะကျွန်မပြောပြပေးပါစေเนาะဘာကြောင့်လဲဆိုအစာဆိုတဲ့အတိုင်းပဲကျွန်တော်ကမှရှိတဲ့အရာအကုန်လုံးကိုစားသွားတော့မယ်เนาะစားသွားတော့မယ်အဲ့ဒါဆိုကျွန်မအပေးချင်တယ်အစာလူမျိုးမိတ်ဆွေတွေကဘာလဲဆိုကိုယ်ကအမြဲတမ်းဘာဖြစ်လဲပေါင်းတယ်လို့ခင်းတယ်လို့လုပ်ပြီးမှကျမတို့ရဲ့နောက်ကျောမှာဓာတ်နဲ့ထိုးတဲ့သူဖြစ်ပါကျမ်းစာထဲမှာဘဒုကိုလည်းကျမတို့တွေ့ရတယ်ယေရှုနားမှာရှိတဲ့ယူဒရှိကာရောဖြစ်တယ်ကြိတ်ယေရှုပဲသူ့ကိုသမင်းကျွေးခဲ့တာယေရှုကသူ့ကိုခေါ်ခဲ့တာယေရှုကသူ့ကိုအလုပ်ပေးခဲ့တာ၃နှစ်ကျော်ကျော်ယေရှုကသူ့ရဲ့နားမှာထားတယ်နော်သူ့ကိုဖြစ်လဲအခွင့်အရေးပေးရနော်ဒါပေမဲ့ယေရှုကိုနော်ဒင်္ဂါပြား30နဲ့ရောင်းလိုက်တာယူဒရှိကာရောဖြစ်နေတယ်ကြိတ်ပြောမယ်ဆိုရင်ယေရှုဘုရားကိုဘာဖြစ်လဲ?နော်လက်ဝါးကရိုင်ရောက်သွားအောင်ဘာဖြစ်လဲ?ရောင်းနေသူဖြစ်ပါတယ်။နင်းနေမိတ်ဆွေကျတို့ဘုရားမှာလည်းဒီနေ့ရှိတတ်ပါတယ်အဲ့လိုမျိုးမိတ်ဆွေတွေဟုတ်လား။နော်မကောင်းတဲ့နေရာမှာပိုက်တွန်းတယ်အကြံပေးတယ်အရက်တောက်ရအောင်ဖဲရိုက်ရအောင်ဟုတ်လား။နော်လောင်းကစားလုပ်ရအောင်နော်မကောင်းတဲ့နေရာမှာသွားရအောင်ဘာဖြစ်လဲ?မဟုတ်တဲ့ရုပ်တွေနဲ့ကျမတို့ကိုဆွဲချနေတဲ့မိတ်ဆွေစားနေတဲ့မိတ်ဆွေတွေနဲ့ကျမအားပေးခြင်းနဲ့ဖြစ်ပါ။အဲ့လိုမျိုးမိတ်ဆွေတင့်တက်မှာရှိတယ်ဆိုရင်တို့နဲ့ရှောင်းရှောင်းလုပ်ပါဖုန်းကွန်တက်တွေရှိနေဘလော့ကလုပ်ပါเนาะအဲ့လိုမျိုးလူနေတဲ့အဆက်အသွယ်မလုပ်ပါနဲ့မခင်ပါနဲ့မရင်းနှီးပါနဲ့ဒီနေ့တင့်ဘဝတက်တာမှာဆွဲချမဲ့သူတွေဖြစ်ပါတယ်တင့်ဘဝကိုစားသွားမဲ့သူဖြစ်ပါတယ်ဒါကြောင့်မိတ်ဆွေအဲ့လိုမျိုးတငယ်ချင်းမိတ်ဆွေရှိတယ်ဆိုရင်တော့ဝေးဝေးရှောင်ပါအဲ့လိုမျိုးလူတွေနဲ့ဒီနေ့မပေါင်းပါနဲ့လို့ကျွန်မပြောပြချင်တာဖြစ်တယ်ဒီနေရာမှာเนาะမိတ်ဆွေ၄မျိုးထဲမှာတင့်ရဲ့မိတ်ဆွေဘယ်လိုမျိုးထဲကတင်အများဆုံးရှိတယ်ဆိုတာချက်ပေါ်မှာရေးလို့ရတယ်တင်ပေါ်မှာအပေါင်းလက္ခဏာဆောင်တဲ့မိတ်ဆွေရှိလားအနုလက္ခဏာဆောင်တဲ့မိတ်ဆွေရှိလားအမြောက်လက္ခဏာဆောင်တဲ့မိတ်ဆွေရှိလားအစာမိတ်ဆွေရှိလားဒီနေ့အဲ့ဒီထဲမှာဒီနေ့တင်အနုနဲ့အစာဆိုရင်တော့သူတို့ကိုဘွန်လိုက်ပါအာမင်ဒီနေ့အပေါင်းနဲ့အမြောက်ဝယ်တင်ပေါ်ရဲ့အတွင်းစီးမှာထားပါလို့ပြောပြချင်တယ်ဒီနေရာမှာလည်းလက်ချေသေးတဲ့လူတစ်ယောက်ကိုတငယ်ချင်းမိတ်ဆွေ၄ယောက်ကပါလို့လဲဆိုရင်ဒီနေ့ထမ်းပြီးမှသွားတယ်ဆိုတာကစဉ်းစားကြည့်ပါတာမန်မဟုတ်ပါဘူးเนาะသူတို့အဲမှာဒီသူ့ရဲ့တငယ်ချင်းလက်ချေသေးရဲ့တငယ်ချင်းအရန်ပြန်ကြမ်းပါစေခိုင်းစေချင်လို့နေမှာပေါ့သူတို့ကစွန့်စွန့်စားစားနဲ့ယေရှုရှိတဲ့အရက်ကိုသူတို့ကထမ်းသွားတာဖြစ်ပါတယ်အာမင်အဲ့တငယ်ချင်းလေးယောက်ကအဲ့လိုထမ်းသွားတဲ့အခါမှာပြည့်တနာပါကြုံလေယေရှုကဘာဖြစ်လဲနာမည်ကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်เนาะပြောမယ်ဆိုလူတိုင်းကယေရှုနာမှာရှိနေတဲ့တဲ့ကြောင့်မလို့ဘာဖြစ်လဲလူတွေကယေရှုယေရှုဟုတ်လားအရန်ပြောမယ်ဆိုရင်ပွဲဖြစ်နေတဲ့အခါမှာသူတို့ကဒီတငယ်ချင်းတယောက်ကိုထမ်းလာတဲ့အခါမှာယေရှုစီကိုတရိုက်မရောက်နိုင်ဘူးယေရှုစီမှာเนาะတရိုက်ရောက်ဖွင့်ရန်အတွက်သူတို့မှာလမ်းကမရှိဘူးဖြစ်နေတယ်ဒါကြောင့်ဒီမှာယုံကြည်ခြင်းရှိရလူရဲ့အထဲမှာအမြဲတမ်းနီးလန်းရှိတယ်ဟာလေလုယာအာမင်ဒီနေရာမှာသူတို့ကဒီပြဿနာကြုံတဲ့အခါမှာတငယ်ချင်းလေးယောက်ကစဉ်းစားတယ်တငယ်ချင်းလေးယောက်ကအရန်ကိုလူညီတဲ့သူဖြစ်ပါတယ်
ဟုတ်လားတခုခုလုံးတော့မယ်ဆိုဟဲ့လုံးမယ်အာမင်ယနေ့နော်ပြောမယ်ဆိုရင်အနုတ်တငယ်ချင်းအစားတငယ်ချင်းမရှိဘူးနော်ဒီထဲဒီတငယ်ချင်းလေးယောက်ကယနေ့ပြောမယ်ဆိုရင်အမြောက်ကဲ့သို့တော့တငယ်ချင်းဖြစ်တယ်ဟုတ်လားကိုယ်တငယ်ချင်းအတွက်ဆိုစွန့်စားပေးတယ်ကိုယ်တငယ်ချင်းအတွက်ဆိုယုံကြည်ပေးတယ်ကိုယ်တငယ်ချင်းအတွက်ဆိုဘာဖြစ်လဲယနေ့အဖိုးကပေးတယ်မိတ်ဆွေခေါင်းတွေဖြစ်ပါအမသူကပြောတယ်ဟားတဲ့ငါတို့တဲ့တဲ့ယေရှုစီကိုမရောက်နိုင်ဘူးဒါကြောင့်ငါတို့ဘာဖြစ်လဲနောက်ဖေးရနေသွားရအောင်အာမင်အိမ်နောက်ဖေးသွားရအောင်အိမ်နောက်ဖေးသွားပြီးကြောင်လင်လေကနေတက်ပြီးမှအိမ်ဖောက်ရအောင်ဟမ်နော်ဟုတ်လားနော်ဒီထဲမှာတော့မရေထားဘူးကျမစဉ်းစားပြီးပြောလိုက်တာနော်ကျမလည်းနော်ဒီဖြစ်ပျက်သေးရလူတွေမျိုးဝင်ပြီးမှစဉ်းစားပြီးပြောလိုက်တာသူတို့ကဘာဖြစ်လဲတဲ့တဲ့ယေရှုစီတော်လို့မရတော့ဟာအိမ်ရဲ့နောက်ဖေးရနေတော့တော့ပြီးအိမ်နော်ကြောင်လင်လေကနေတက်ပြီးအိမ်ကိုဖောက်တာနော်သူများအိမ်ကြီးဖောက်တာပေါ့နော်တကယ်တော့သူတို့ကတော့နော်ဖောက်ချင်တဲ့စိတ်ကြောင့်တော့မဟုတ်ပါဘူးဒါပေမဲ့သူတို့ကယုံကြည်ခြင်းရှိလို့ပါနော်သူတို့ရဲ့တရားထင်မှာသူတငယ်ချင်းကိုအရန်ကြမ်းပါစေခြင်းလို့သူတို့လှုပ်လိုက်တာပါနော်မြို့ဆိုအမှကျွန်တော်တို့သွားပြီးမှပဲလေကြောင်လေးနဲ့တက်ပြီးမှသူတို့ကခေါင်မိုးကိုဖောက်ပြီးမှပဲလေယေရှုရှိရဲ့နေရာတက်တဲ့ကိုပဲလေတငယ်ချင်းလေးယောက်ကအဲ့ဒီလက်ချေသေးတဲ့တငယ်ချင်းသူတို့ရဲ့တငယ်ချင်းတစ်ယောက်ကိုယနေ့ယေရှုရှိရဲ့နေရာကိုပဲလေအဝတ်ရှောစားနေတခါတည်းစင်းဘယ်လိုမျိုးဘလိုမျိုးပဲရှော့ချပြီးမှယေရှုရှိကိုရောက်သွားတာဖြစ်တယ်အဲ့ခါမှာယေရှုကအဲ့ဒီလက်ချေသေးတဲ့လူကိုကြည်တာတဲ့ယေရှုကအပေါ်ကိုမှော့ကြည့်တယ်ယုံကြည်ခြင်းရှိတဲ့မျက်နာလေးခုကိုမြင်တာဖြစ်တယ်ယေရှုကယုံကြည်ခြင်းအပြည့်ရှိတဲ့မျက်လုံးယုံကြည်ခြင်းအပြည့်ရှိတဲ့မျက်နာလေးခုကိုမြင်တဲ့အခါမှာယေရှုကပြောတယ်နင်တို့ရဲ့ယုံကြည်ခြင်းအပြည့်ဒီလက်ချေသေးတဲ့လူကကျမ်းပါစေမယ်ဟာလေလုယာအာမင်မိတ်ဆွေဒီနေရာမှာကြည့်ပါဒီကနေ့ဒီမှာရှေ့ညကိုမှအားပေးချင်ယုံကြည်ခြင်းရှိရင်နိလန်းရှိတာဖြစ်ပါတယ်မိတ်ဆွေကျမတို့အထဲမှာဘာရှိရမလဲယုံကြည်ခြင်းရှိရမယ်ယုံကြည်ခြင်းရှိရင်ဒီနေ့နိလန်းရှိတာဖြစ်ပါတယ်ဒီနေ့သူများတွေကယေရှုနာမှာရှိနေပြီမဲ့ကျမ်းမာခြင်းမရဘူးနော်ဒီနေ့ယေရှုရှိမှာရှိနေတဲ့လူတွေထဲမှာလည်းမကျမ်းမာတဲ့သူတွေယောဂါတဲ့တွေပြဿနာတွေကြုံတဲ့လူတွေရှိမှာပါဒါပေမဲ့အဲ့လူတွေကဒီနေ့ဘာဖြစ်လဲမခံစားရပါဘူးတပည့်ဘယ်သူလူတွေရပဲဖျားဆီကနေဂယုနာမေတ္တာကောင်းကြီးမင်းကခံစားရလို့ဆိုယုံကြည်ခြင်းရှိတဲ့လူကပဲခံစားရတာဖြစ်ပါတယ်ဒီနေ့ယုံကြည်ခြင်းရှိတဲ့တငယ်ချင်း၄ယောက်ရဲ့မျက်နာကိုယေရှုမြင်တဲ့အခါမှာလက်ချေသေးတဲ့လူကချက်ချင်းကျမ်းမာရတဲ့ခွင့်ကိုရခဲ့တာဖြစ်တယ်အာမင်ဒါကြောင့်မိတ်ဆွေဒီကနေ့ပါကျွန်မအားပေးချင်တယ်မိတ်ဆွေတင်ယုံကြည်ခြင်းရှိလားတင်ယုံကြည်ခြင်းရှိတယ်ဆိုရင်ဒီနေ့တင်နီလန်းရှိမှာဖြစ်တယ်ဒီနေ့တင်ဘေးနေရာမှာတင်ပြဿနာကြုံနေလဲ။ဒီနေ့တင်ဘဝမှာကြုံတွေ့နေရတဲ့အခက်ခဲပေါင်းများစွာထဲမှာတင်ယုံကြည်ခြင်းရှိမယ်ဆို step by step ဖရားတခင်ကတင်ကိုအောင်မြင်ရတဲ့ခွင့်ကျော်လွှားနိုင်ရတဲ့ခွင့်ဒီနေ့ထိုးဖောက်နိုင်ရတဲ့ခွင့်ဖရားတခင်ပေးမှာဖြစ်ပါတယ်။ hallelujah amen ။ဒါကြောင့်ဒီမှာရှေ့ညီကိုမောင်မတွေကိုကျောင်းဝင်းငှချင်းနဲ့နှုတ်ကပတ်တော်ကပါလေယုံကြည်ခြင်းရှိပါ amen ။ယုံကြည်ခြင်းရှိရင်နိလန်းရှိပါတယ်။ hallelujah amen ။ကြည့်ပါယုံကြည်ခြင်းရှိလာတဲ့အခါမှာလူတွေကတွေးလာတယ်ဘလို့လို့ရမလဲဖရားတခင်နိလန်းပေးပါဘလို့တွားရမလဲဘလို့ပုံစံနဲ့လုပ်ရမလဲဆိုတော့ယုံကြည်ခြင်းရှိဖျားတခင်ကယနေ့တဲ့အတွေးခေါ်တွေကိုပြောင်းလဲပေးနိုင်တာဖြစ်တယ်။ယုံကြည်ခြင်းရှိတဲ့အခါမှာဖျားတခင်စီရနေမှာယနေ့ခံစားပိုင်ခွင့်ရှိတာဖြစ်ပါတယ်။ဘေးအရာမဆိုတင်တောင်းတလို့ရတယ်။ဘေးအရာမဆိုတင်ပိုင်ဆိုင်ရတယ်။ဘေးအရာမဆိုတင်ဖြစ်ချင်တဲ့အရာကိုဖြစ်နိုင်ရတဲ့အခွင့်ကိုဖျားတခင်ပေးမှာဖြစ်တယ်။အာမင်။အဲ့လိုမျိုးလူတွေကဘယ်လိုမျိုးလဲဆိုယုံကြည်ခြင်းရှိတဲ့လူဖြစ်ပါတယ်။အာမင်။ယုံကြည်ခြင်းရှိရင်နိလန်းရှိတာဖြစ်ပါတယ်။အာမင်။ဒါကြောင့်မိတ်ဆွေကျွန်မအားပေးခြင်းနဲ့တင်ဘယ်ပြဿနာကြုံရလဲဘယ်အခက်အခဲတွေကြုံရလဲလမ်းမလျှော့နဲ့နော်စိတ်မပြတ်နဲ့နော်မစွန့်လွန်လိုက်နဲ့ဆက်ပြီးယုံကြည်ခြင်းရှိပါ continue ဆက်ပြီးမှယုံကြည်ခြင်းရှိပါဖခင်ကတင့်ကိုနီလန်းပေးမှာဖြစ်ပါတယ်အာမင်ဒါကြောင့်ကျွန်မဒီမှာရှိတဲ့ညကိုမောင်မအားပေးခြင်းနဲ့ယုံကြည်ခြင်းရှိရင်နီလန်းရှိတာဖြစ်ပါတယ်အဲ့ထဲမှာကျွန်မဒီကျမ်းစာရဲ့အဖြစ်ပြက်လေးချင်းမိတ်ဆွေကောင်းရှိပါစေ hallelujah အာမင်ကိုကိုယ်တိုင်မိတ်ဆွေကောင်းလို့ချင်းကိုကိုယ်တိုင်လည်းသူတစ်ပါးအတွက်မိတ်ဆွေကောင်းဖြစ်ပါစေအာမင်ယနေ့ဒီနေ့မှာကျွန်မနှုတ်ကတော်ပြောတဲ့အခါမှာယနေ့တင့်ရဲ့အနုတ်လိုမျိုးတငယ်ချင်းမိတ်ဆွေတွေအစားလိုမျိုးမိတ်ဆွေတငယ်ချင်းတွေရှိတယ်ဆိုရင်ဝေးဝေးရှောင်ပါအာမင်တင့်ပွားရဲ့အတွင်စီထဲမှာအပေါင်းလက္ခဏာဆောင်တဲ့မိတ်ဆွေတွေနဲ့ဟုတ်လားနော်အမြောက်လက္ခဏာဆောင်တဲ့မိတ်ဆွေတွေကိုပဲယနေ့တင့်တက်တာမှာထားပါအာမင်ဒီလိုအခက်ခဲကြုံရင်ယနေ့မိတ်ဆွေတွေအားဖြင့်လည်းတင့်ကောင်းချီးရမှာဖြစ်ပါတယ်လို့အားလုံးကိုပြောပြချင်တာဖြစ်ပါတယ်အရောက်ချင်းစီတိုင်းပေါ်မှာဖျားရှင်အထူးကောင်းချီးပေးပါစေအာမင်